OK ကျွန်တော်တို့ခုဗီဒီယိုသင်ခန်းစာမှာ mobile phone မှာအသုံးပြုတဲ့ battery တွေရဲ့အကြောင်းကိုဆွေးနွေးပါမယ်။ကျွန်တော်တို့ဒီဖုန်းမှာဖြစ်တဲ့အပြည့်အနာစာတွေအားလုံးကကျွန်တော်တို့ဒီထည့်သွင်းသုံးပြုတဲ့ဓာတ်ခဲတွေပျက်စီးခြင်းတွေကနေစတယ်ပေါ့နော်။ဓာတ်ခဲတွေကအစာပိုင်းတော့ကတော့သူ့ရဲ့သတ်မှတ်ထားတဲ့ဘို့ပြည့်ပါတယ်။နောက်ပိုင်းတစ်ဖြည်းဖြည်းအသုံးများလာတဲ့နေရာဘို့တွေကယော်နေလာတယ်။ယော်နေလာတာကိုမသိဘဲနဲ့စက်ပြီးပေသုံးနေဆိုရင်ပထမဆုံးဒီ power IC ပေါ့နော် power IC power amplifier တွေစပြီးတော့လစ်မယ်အဲ့ဒီကနေမှနောက်ဆုံးဘယ်တခြားတက်ခဲတွေထည့်လဲမသိတော့တဲ့အဆင့်ထိပြဿနာတွေကဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ mobile မှာအသုံးပြုတဲ့တက်ခဲတွေက၄မျိုးရှိပါတယ်အဲ့ဒီ၄မျိုးတွေကတော့ NICD NIMH lithium lead ploma တို့ဖြစ်တယ်ပေါ့နော်အဲ့တော့ NICD နဲ့ NIMH battery တွေမှာဆိုရင်ပထမဆုံးပေါ်လာတဲ့ mobile ဖုန်းအဟောင်းတွေမှာအသုံးပြုခဲ့တဲ့တက်ခဲတွေပေါ့နော်အခု modern အခုခေတ်ပေါ်ဖုန်းတွေမှာအသုံးပြုလို့ဆိုရင်ပဲ laptop တို့ CDMA ဖုန်းတို့စတဲ့တခြား electronic device တွေမှာတော့ဒီ battery တွေကိုအသုံးပြုတယ်။ဒီတစ်ခါကတော့ရင်ခေတ်တွေတုန်းကအသုံးပြုခဲ့တဲ့ battery တွေကဈေးလဲချိုတယ်ဖြစ်တဲ့အတွက်လူတွေရဲ့ကြားမှာ popular ဖြစ်တယ်။ lithium နဲ့ lead polymer တို့ကတော့လက်ရှိ mobile industry နဲ့ electronic machine တွေမှာအသုံးပြုနေကြပြီးတော့သူကဒီကြာရှည်သုံးခံပြီးတော့ဆွမ်းဆောင်ရည်လည်းမြင့်တယ်ပေါ်မှာပြောခဲ့သလိုပဲ mobile phone တွေမှာတွေ့ရအများဆုံးပြစ်ချက်တွေကဒီ battery နဲ့ဆက်နွယ်နေပြီးတော့ပြစ်ချက်တွေပဲဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့လောတဲ့တော့ဒီ battery တွေပေါ့နော်ဓာတ်ခဲပေါ့နော်ဖုန်းမှာသုံးတဲ့ဓာတ်ခဲတွေရဲ့အကြောင်းကိုကြည့်အောင်ဒါဓာတ်ခဲတွေမှာဆိုရင်ဓာတ်ခဲတွေကိုဒီမှာချိတ်ဆက်တဲ့နေရာလေးမှာပင်3ခုရှိတယ်ပေါ့နော်ဒါတချို့ဓာတ်ခဲတွေမှာပင်3ခုတချို့ဓာတ်ခဲတွေမှာတော့ပင်4ခုရှိတယ်ပေါ့နော်3ခုဆိုရင်တေချာရဲ့တစ်ခုကတော့ plus တစ်ခုကတော့ minus ပေါ့နော်ဒါ battery plus က battery minus ဂျားရဟာလေးကလွတ်တဲ့ဟာလေးတော့ BSI လို့ခေါ်တယ် BSI ရဲ့အရှေ့က battery status indicator ဘာလဲတော့ battery status indicator BSI လေးနေရာပါတယ်ပင်၄ခုချိတ်ဆက်တဲ့နေရာပင်၄ခုပါတဲ့နေရာကျတော့ဘာတစ်ခုတိုးလာတော့ဆိုတော့နောက်လိုပဲဒီအပေါင်းနဲ့အနှုံနဲ့ပဲအစွန်းတစ်ခုတွေရတော့เนาะအလင်းတစ်ခုက BSI ဆိုတဲ့ battery status indicator အပြင် B temperature ပေါ့เนาะ battery ရဲ့temperature တွေပါအပူချိန်တွေပါဖော်ပြပေးနိုင်တယ်ရှိတယ်ပေါ့เนาะအဲ့မှာအရှိကောက်အနေနဲ့GMD ကိုတို့က ground ဒါမှမဟုတ် negative terminal လို့ခေါ်ပါတယ် BAD ကိုတော့ battery positive terminal BSI ကတော့ battery side indicator ဒါမှမဟုတ် battery status indicator BTEM က battery temperature GMD ရော negative terminal တဲ့ GMD လို့သူကခေါ်တဲ့ ground ဟာ battery ရဲ့အမာငုတ် negative terminal အသွင်ဆောင်ပါတယ်သူ့ကိုတိုင်းတာခြင်းဖြင့် voltage နဲ့ electric current တွေကိုသိရှိနိုင်တယ် BAD plus ကတော့ကျွန်တော်တို့ battery positive terminal ဖြစ်ပြီးတော့အဖို့ငုတ် positive terminal ဖြစ်တယ် BSI ကတော့ battery status indicator or battery system indicator ဟောအထက်မှာဆိုရင် battery side indicator ဆိုပြီးတော့၃မျိုးခေါ်တယ်ပေါ့နော်တချို့ mobile phone တွေမှာ BSI ပင်ဟာပိုတိုနေတတ်တယ်ဘာလို့လဲဆိုတော့ဖုန်းကနေတက်ခဲပြလိုက်ရင် BSI စခဲ့ရအောင်သွားပြီးတော့ CPU ကနေဖုန်းမှာ run နေတဲ့ communication တွေအားလုံးကိုပိတ်ခိုင်းပါတယ်တခဲမျိုးစားခွဲခြားဖို့ BSI resistor တွေပါဝင်ပါတယ် BSI resistor တန်ဖိုးကနေတခဲတစ်လုံးရဲ့ဓာတုဗေဒတိဆောက်ပုံပါဝင်တဲ့သို့လောက်နိုင်မှု capacity ပမာဏတွေကိုညွှန်ပြပါတယ်charge control လုပ်ငန်းစဉ်ပေါ့နော် charging ပေါ့နော်charging current voltage အတွက် temperature နဲ့ capacity information တွေလိုအပ်ပါတယ် BSI resistor ကို GND resistor နဲ့ဆက်သွယ်ထားပါတယ် BSI GND connector တွေကိုတိုင်းတာပြီးတော့မှဖုန်းမှာပါဝင်တက်ဆင်ထားတဲ့တခဲမျိုးစားတွေကိုခွဲခြားဆုံးဖြတ်နိုင်ပါ battery temperature BTEM ကို battery temperature ဒါမှမဟုတ် NTC လို့လည်းခေါ်ပါတယ်ပူချိန်တိုင်းတာဖို့အတွက် battery block ထဲမှာ NTC နဲ့ BSI resistor တွေပါဝင်ပါတယ် charge control လုပ်ငန်းစဉ်
charging current နဲ့ voltage အတွက် temperature နဲ့ capacity information တွေလိုပါတယ်တကယ်အားပြေးလို့ overheat ဖြစ်လာတာနဲ့အားသွင်းခြင်း charging လုပ်ငန်းစဉ်ကိုရပ်လိုက်ပါတယ် NDC thermistor ကြောင့်အပူချိန်တိုးလေး resistance ရောနေလေးဖြစ်ပါတယ် battery ရဲ့အပူချိန်က GND နဲ့ B10 ကြားရှိ resistance ကိုပြုလုပ်ပေးပါတယ်B10 connector မပါဝင်တဲ့တခဲတွေလည်းရှိပါတယ် B10 ပါရှိမှသာဖုန်းအတွင်းမှာ temperature meter ကိုပြပေးနိုင်ပါတယ် mobile ဖုန်းမှာ battery ကိုပျက်စီးစေတဲ့အကြောင်းအရာတွေကဘာတွေပါလဲဒီကတော့ကျွန်တော်တို့ high voltage အားမကောင်းတဲ့အသွင်ဆက်ချာချာတွေနဲ့အသွင်မိခြင်းအသွင်ဆက်ချာချာအပေါ်သားတွေနဲ့တွေ့မယ်ဆိုလည်းပြတ်တတ်ပါတယ်နောက်မကြာခဏတခဲလွတ်ကြခြင်းဖုန်းတွေမကြာခဏလွတ်ကြမယ်တခဲတွေမကြာခဏလွတ်ကြမယ်ဆိုလည်းအဲ့ဒီတခဲကပြတ်တတ်ပါတယ်နောက်တခဲတွေကရေဆိုတာတို့အော်ဒါ battery ကိုလုံးမဖြစ်သေးခင်အသွင်မိခြင်းပေါ့နော် battery ကိုတကယ်သူ့ရဲ့ 10% ဆိုရင် battery ကို 10% ထိပဲသုံးသင့်တယ်ပေါ့နော် 10% လုံးဝအောက်ကုန်အောင်သုံးလိုက်မယ်ဆိုလည်းမဖြစ်ပါဘူးbattery အသွင်မိဆိုလည်း battery full ဖြစ်ပြီဆိုမှဖြုတ်ပါမဖြစ်သေးခင်မှာမဖြုတ်ပါနဲ့ပြီးတော့ဒါတွေက electric တော်နဲ့ပစ္စည်းတွေဖြစ်တဲ့အတွက် electromagnetic field တွေလက်စစ်တလိုက်စကွင်းတွေနဲ့ဝေးတဲ့နေရာကိုကျွန်တော်တို့ကထားပါမယ်လက်စစ်တလိုက်စကွင်းမိတဲ့နေရာမထားပါဘူးဥမာဒီ transformer တို့เนาะအိမ်ဒီမှာဆိုရင်ရေခဲတရာရဲ့ဘေးတွေမှာဆိုရင်ဖုံးကိုမထားသင့်ပါဘူးmobile socket မှာ short ဖြစ်နေတာတို့နောက်ပြီးတော့အာသွင်းလေးနဲ့ဖုံးပြောခြင်းပေါ့เนาะဒါလည်းမလုပ်သင့်ပါဘူးတကယ်ဖုံးပြောမယ်ဆိုရင်အာသွင်းတာကိုပိတ်လိုက်ပါဒါမှမဟုတ်အာသွင်းတာကြိုးဖြုတ်လိုက်ပါအားသွင်းနဲ့ပြောနေမယ်ဆိုရင်ကိုပြောတဲ့အတန်တွေကကျတော့ audio signal တွေဖြစ်ပြီးတယ်ဖုန်းကအားသွင်းနေတာ electric signal တွေဖြစ်တယ်သူတို့နှစ်ခုကတိုက်ပြီးတော့ဖုန်းကလောင်သွားတတ်တယ်လောင်သွားအောင်လည်းမပြီးဘူးဖုန်းပြောနေတဲ့လူကိုပါအန်တီပေးတယ်ပေါ့နော်တလက်စားတယ်မိုးရွာတဲ့ခါမှာလည်းဖုန်းမပြောသင့်ပါဘူးနောက်ဖုန်းတွေကိုအပူလွန်ကဲလို့ဖုန်းအားသွင်းတာဆိုဖာကုန်းတွေပေါ်မှာတင်ပြီးဖုန်းအားသွင်းပြီးလို့ဖုန်းကပူပြီးတော့ဆိုဖာကုန်းကနေတဆင့်အိမ်နေမီးလောင်သွားတဲ့သတင်းတွေလည်းခဏခဏဖြစ်နေပါတယ်အဲကြောင့်ဖုန်းကိုအားသွင်းပြီးဆိုရင်ကိုဖုန်းကအပူလွန်နေသလားဆိုတာလေးကိုစမ်းကြည့်ရအောင်မယ်ကတခဲနဲ့ပတ်သက်ပြီးတော့တို့ဘက်ထရီနဲ့ပတ်သက်ပြီးတော့သတိထားမယ့်ချက်တွေကိုထပ်ပြောပါမယ်အဲတော့ဖုန်းခဏခဏကြာခြင်းဖြစ်အောင်ကာကွယ်ရမှာပဲဒါဘက်ထရီကိုကြီးကျယ်ပစ္စည်းစေပါတယ် high charger နဲ့ bad charger တွေကိုသုံးမပြုပါနဲ့သတ်မှတ်ထားတဲ့ကိုယ့်ရဲ့ charging ပုံစံကိုပဲသုံးပါသူများရဲ့ charger တွေမသုံးပါနဲ့ဆိုတော့ကိုခီးသွားတယ်ဆိုလဲကိုယ့်ရဲ့ဖုန်းကိုယ့်ရဲ့ charger ကိုပဲယူသွားပါမြားဖုန်းအနေနဲ့ခေါင်းတူတယ်ပါညာဆိုပြီးတော့ထိုးလိုက်မယ်ဆိုရင်အမျိုးအစားမတူရင်အားမဝင်တာတို့နောက် ampere တောင်းခြင်းမတောင်းခြင်းတို့နောက်သုံးဆွဲတဲ့ခေါင်းဆိုတာအနေငယ်ကွဲပြားတာယူစွတ်ထိုးလိုက်ရင်တို့စသဖြင့်အားနဲ့ချက်တွေအများကြီးပါဒါကြောင့်ကိုဖုန်းကိုကိုယ့်ရဲ့ charging ကြိုးနဲ့ပဲအမြဲတမ်းသွင်းပါ battery low ဖြစ်ပြီဆိုမှအားသွင်းပါဆိုတာက 10% လောက်ဆိုရင်အားသွင်းပါလုံးဝကုန်သွားတဲ့အထိလည်း 0% ထိရောက်ရင်လည်းအဆင်မပြေပါဘူးဆိုတော့ 0% ထိရောက်တဲ့ဆိုရင်ဖြည်းဖြည်းနဲ့ battery ကအားရော့လာတဲ့ခါမှာ electric pressure ဆိုတဲ့ဘိုးအားတွေကလည်းရော့လာတယ်ဒီလိုအပ်တဲ့ electron တွေများမရှိဘဲနဲ့ဒီဖုန်းကြီးရဲ့ circuit ကြီးကို run တဲ့ခါမှာcircuit တွေမှာ power ဘိုင်းကိုအဓိကလုပ်ပြရတဲ့ power amplifier တို့ power IC တို့သူတို့ကပို့ပြီးတော့ပင်ပန်းတာပေါ့နော်ခါတိုင်းအားပြည့်နေတဲ့အချိန်မှာသုံးတာတဲ့အားရောက်နေတဲ့အချိန်မှာသူတို့ရဲ့ပင်ပန်းတဲ့ဒီ circuit ကြီးရဲ့electronic season ဖို့သူတို့မှာပခုံးထမ်းတာဝင်ထမ်းဆောင်ရတယ်ပေါ့နော်အဲကြောင့်ကျွန်တော်တို့ကဒီအဲ့လောက်ကြီး battery အားကုန်အောင်မတောင်းမသုံးမဲနဲ့ 10% ဆိုရင်တို့အားအမြဲတမ်းသွင်းပါနောက် battery full ဖြစ်ပြီဆိုမှတော့ plug ဖြုတ်ပါ full ဖြစ်ပြီးတော့တချို့ဖုန်းတွေမှာဆိုရင်တော့ battery အားပြည့်ရင် auto charger ကိုပိတ်တယ်ဆိုရင်လည်းတချို့ဖုန်းတွေမှာမပိတ်ပါဘူးမပိတ်တဲ့အခါမှာတညလုံးဖုန်းတွေပါလေအားသွင်းပြီးတယ်ဆိုရင်တခဲလဲဖောင်းလာမယ်အခက်မသိရင်ဖုန်းမှာပြတ်သွားနိုင်တယ်နောက်ပူရှိတဲ့နေရာနဲ့ battery ကိုဝေးထားမယ်ဖုန်းရောတခဲရောရေထဲကိုမကျပါစေနဲ့နောက် battery ကိုမဖိပြပါစေနဲ့နောက် battery ကိုဘာနဲ့မှချိတ်ဆက်ပြီးတော့ခဲမစော်ပါနဲ့ဟုတ်ပြတယ်အိမ်ဒီမှာရှိတဲ့တန်လက်စကွင်းတွေရှိနေတဲ့ air con တွေရေခဲသတ္တာတို့မိတ်တူဆက်တွေနဲ့နီးနီးကပ်ကပ်မထားပါနဲ့ okay နော်